ဆာလံချံအခန်းကြီး46အငယ်1မှ5ဘုရားသခင်သည်ငါတို့ခိုလုံရာဖြစ်၍ခွန်အားကိုပေးတော်မူ၏ဘေးရောက်သည့်ကာလအထူးသဖြင့်ကူမတော်မူကြောင်းထင်ရှားလျက်ရှိ၏ထို့ကြောင့်ပထဝီမြေကြီးသည်၍တွား၍တောင်များတုန်လှုပ်လျက်သမုတ်တရားတို့ကြတော်လဲငါတို့သည်ကြောက်လန့်ခြင်းမရှိသမုတ်တရားရည်သည်ဟုံးဟုံးမြည်၍ငွေနောက်ပါလေစေလိုင်းတဘူထသဖြင့်တောင်များတုန်လှုပ်ပါလေစေမြစ်တမြစ်ရှိသေး၏ထိုမြစ်ရည်သည်စီး၍ဘုရားသခင်မြို့ကြီးဟူသောအမြင့်ဆုံးသောဘုရားကျင်းဝတ်တော်မူရာတန်ရှင်သောမြို့တော်ကိုရွှင်လန်းစေတတ်၏ထိုမြို့သည်ဘုရားသခင်ကျင်းဝတ်တော်မူရာဖြစ်၍တုန်လှုပ်ခြင်းမရှိရာမိုးတောက်လင်းစား၌ဘုရားသခင်ကူမတော်မူလိမ့်မည်အငယ်6မှ7လူမျိုးတို့သည်ဟုံးဟုံးမြည်ကြ၏တိုင်းနိုင်ငံတို့သည်လှုပ်ရှားကြ၏ဗျာဒိတ်တံကိုလွှတ်တော်မူ၍မြေကြီးသည်အရေးဖြစ်လေ၏။ကောင်းကင်ဘုရားရှင်သာရဘုရားသည်ငါတို့နှင့်အတူရှိတော်မူ၏။ယာကုပ်အမျိုး၏ဘုရားသခင်သည်ငါတို့ခိုးလို့ရာဖြစ်တော်မူ၏။သာရဘုရားစီရင်ပြုပြင်၍မြေကြီးပေါ်မှာတုတ်တင်ပယ်ရှင်းခြင်းအမှုတော်များကိုလာ၍ကြီးရှုကြလော့။လေးကိုချိုးလျက်လှံကိုအပိုင်းမင်းဖြတ်လျက်ယထာကိုမိရှို့လျက်မြေကြီးစွန့်တိုင်အောင်စစ်မှုကိုငြိမ့်စေတော်မူ၏။ရင်ဝတ်လျက်နေကြလော့ငါကဘုရားသခင်ဖြစ်သည်ဟုသိမှတ်ကြလော့လူမျိုးတို့တွင်ငါသည်ဘုန်းပွင့်မည်မြေကြီးပေါ်မှာဘုန်းပွင့်မည်ကောင်းကင်ဘုရားရှင်သာရဘုရားသည်ငါတို့နှင့်အတူရှိတော်မူ၏ယာကုပ်၏ဘုရားသခင်သည်ငါတို့ခိုးလုံညာဖြစ်တော်မူ၏